effective learner တယောက်သားမဲ့ mindset tips လေးတွေမျှဝေပါတဲ့ effective learner ဆိုတော့ဘာကိုလဲဆိုတာ define လုပ်တဲ့ပုံစံကတယောက်နဲ့တယောက်တော့မတူကြဘူးပေါ့နော်ဒါမဲ့ဟို effective learner လို့ပြောတဲ့အခါမှာကိုသင်ယူလိုက်သမျှလေ့လာလိုက်သမျှကိုထိထိရောက်ရောက်နဲ့ရတယ်ဆိုတော့သဘောမျိုးပေါ့နော်ကိုအချိန်ပေးသလောက်ထိရောက်တယ်ဆိုတာမျိုးပေါ့အဲ့လိုအဓိပ္ပာယ်မျိုးထွက်တယ်ပေါ့နော်ဆိုတော့ effective learner တယောက်အနေနဲ့ mindset ဘာရှိရမလဲဆိုတော့ဟိုပထမဆုံးအရေးအကြီးဆုံးအချက်ကသိချင်စိတ်ပေါ့သိချင်စိတ်စူးစမ်းချင်တဲ့စိတ် curious ဖြစ်ရမယ်ပေါ့နော်ရိုးရိုးလေး interested ဖြစ်ရုံအစင်းနဲ့မရဘဲနဲ့နည်းနည်းဆက်စုချင်တဲ့စိတ်ရှိရမယ်ဟို what ဆိုတာတခုတည်းမစဉ်းစားမနဲ့ why လို့ how လို့ပါပူရဲပြီးတော့စဉ်းစားရတယ်အဲဒါမျိုး question ထုတ်တဲ့ဟိုစဉ်းစားတဲ့ပုံစံမျိုးနဲ့သိချင်စိတ်ကိုမွေးပြီးတော့မှအဲ့ဒီကနေပြီးတော့တွန်းရတာပေါ့နော်အဲ့ဒါကတော့ပထမအချက်ပေါ့နောက်တစ်ချက်ကကြတော့ကိုသိလိုက်တဲ့ information အသစ်အကြောင်းကိုပြန်တွေးကြည့်ရတယ်တွေးတယ်ဆိုတာကဒီ memory ကိုဖြစ်စေဖို့အတွက်ကိုဒါအရင်အရေးကြီးတဲ့အဆင့်အဲ့တော့တွေးပြရတယ်တော်မမြကဘလို့ဖြစ်တယ်လဲဆိုတော့ကြောင်းရတခုဒီနေ့လေ့လာလိုက်တယ်စာအုပ်ဖတ်လိုက်လို့သိသွားတာဖြစ်ရင်ဖြစ်မယ်ဗီဒီယိုတခုကြည့်လိုက်တာဖြစ်ရင်ဖြစ်မယ် lecture တစ်ပုဒ်နားထောင်လိုက်တာဖြစ်ရင်ဖြစ်မယ်ပြီးတော့အဲ့ကြည့်နေတဲ့အချိန်မှာတော့တခါတည်း memory ထဲမှာတခါတဟုံဟုံပေါ့နော်အာငါဒါရရကွာရရကွာနားလည်ပြီးကွာဟုတ်ပြီးကွာသဘောပေါက်ပြီးကွာဆိုတော့ခန်းစားချက်မျိုးခန်းစားရတယ်ဒါပေမဲ့ information ကမှတ်ဉာဏ်ထဲမှာဒီတခါကြည့်အောင်လဲသူကသွားတာမဟုတ်ဘူးဟိုလုံလောက်တဲ့ repetition ပမာဏတခုလုံလောက်တဲ့ frequency ကိုကြုံပြီးမှသာနဲ့ memory ကစပြီးတော့ stable ဖြစ်တာဆိုတော့ပြန်ပြီးတော့စဉ်းစားရတယ်ဆိုတော့ process ကထပ်ကြုံပြီးအောင်လို့ကိုယ့်ဟာကိုလှုံ့ဆော်တဲ့သဘောပေါ့နော်ဆိုတော့စဉ်းစားပါစဉ်းစားရဆိုတာအဓိကတော့ဟို digest လုပ်ခိုင်းတာပေါ့နော်ကိုကဖတ်လိုက်တဲ့ရလိုက်တဲ့ information အသစ်တွေကိုပြန်ပြီးတော့တွေးကြည့်ရမယ်အဲဘယ်လိုလေးတုံးလို့ရမလဲ real life အနေအထားလေးကိုချိန်ထိုးပြီးတော့နားလည်အောင် digest လုပ်တာပေါ့အဲအဲ့လို digest လုပ်လိုက်တယ်ဆိုလို့ရှိရင်လည်းပို့ပြီးတော့လည်းနားလည်တယ်အပြင်ပို့ပြီးလည်းမှတ်မိတယ်ပေါ့နောက်တစ်ချက်ကကြတော့အရင်အရေးကြီးတယ်အဲ့ဒီကောင်ကဘယ်လောက်ပဲ learning technique တွေဘယ်လောက်ပဲကောင်းအရေးကြီးတဲ့အချက်ကသူက consistent ဖြစ်ရမယ်consistent ဖြစ်ရမယ်တတိယအပြည့်အချိန်မှန်ရမယ်ပေါ့နော်မှန်မှန်လုပ်နေရမယ်ငါဒီတစ်ပတ်ကစနေတင်းတွေပဲအားလို့ကြွားဆိုပြီးတော့ဘုံတိုင်းဆိုပြီးတော့စနေတင်းတွေကြမှာတိမ်ကြုံပြီးတော့လုပ်တယ်ဆိုတာမျိုးအဲ့လိုသွားလုပ်လို့မရဘူးပေါ့နော်ဆိုတော့နေတိုင်းနေပါကိုထိတွေ့နေရတယ်အဲ့ဒါမှရလက်ကသိတာလားဆိုတော့ဟိုအင်္ဂလိပ်စာလုပ်တယ်ဟလာအင်္ဂလိပ်စာလုပ်မဟုတ်ဘာပဲဖြစ်ဖြစ်ပေါ့နော်တော်တော်များများကចောင်းသားတွေကဖြစ်တတ်တာ hobby လိုမျိုးသဘောထားကြတာနော်learning လုပ်တယ်ဆိုတာ hobby လို့သွားလုပ်လို့မရဘူး hobby ဆိုတာကအားတဲ့အချိန်မှာထလုပ်တာ learning process ကအဲ့လိုအားတဲ့အချိန်မှာထလုပ်တယ်ဆိုရင်အဲ့ဒါ memory ထဲမှာအဲ့ဒါလုံးဝ stable မဖြစ်ဘူး stable မဖြစ်တဲ့အတွက်ကြောင့်တကယ်မရဘူးမထိရောက်ဘူးပေါ့နော်အဲ့ရှေ့နာရှေ့အခောက်တွေမှာကိုအချိန်ပေးခဲ့တာတွေအကုန်လုံးကအလဟသက်ပြန်ဖြစ်သွားတယ်အဲ့လိုမဖြစ်ချင်ဘူးဆိုရင်တော့ကိုပေးခဲ့တဲ့အချိန်တွေနှမျောတယ်ဆိုလို့ရှိရင်တော့နည်းနည်းထပ်ပြီးတော့ထိမ့်သိမ့်တာပေါ့နော်ကိုရဲ့စာနဲ့ပတ်သက်ပြီးတော့ဒီ knowledge နဲ့ဒီပညာရည်နဲ့ဒီအကြောင်းအရာနဲ့ပတ်သက်တဲ့ထိတွေ့မှုကိုထိမ့်သိမ့်တဲ့အနေနဲ့ regularly in touch ဖြစ်နေအောင်လို့လုပ်ရတယ်။ဒါကြောင့် consistency ကအရေးကြီးတယ်။ regularity ကအရေးကြီးတယ်နော်။ဟိုတနေ့ကိုအချိန်အများကြီးပေးရမယ်လို့မဆိုလို့နည်းနည်းနဲ့နေ့တိုင်းမှန်မှန်ပေးတာမျိုးစီကံရှိရမယ်ပေါ့နော်။အဲ့ဒီအချက်ကအရေးကြီးပါတယ်။အဲနောက်တစ်ချက်ကကြတော့နည်းနည်းကြာသွားတိုင်းကြာသွားတိုင်းမှာကိုလေ့လာခဲ့တဲ့အကြောင်းအရာတွေပြန်စဉ်းစားကြည့်ရမယ် recall ပြန်ခေါ်ကြည့်ရမယ်เนาะဒီတိုင်းကြီးပဲဟလာကိုကမှတ်စုထဲမှာတင်ထားတဲ့ဟာကိုပြန်ပြီးတော့လှန်ကြည့်တယ်ဆိုတာမျိုးမလုပ်ဖက်နဲ့ဒီတစ်ပတ်ကငါဘာကိုလုပ်နေတာပါလဲဒါမှဒီနေ့သိခဲ့တဲ့ knowledge ကဘာလဲမနေ့ကသိခဲ့တဲ့ knowledge ကဘာလဲနောက်ပြီးခဲ့တဲ့ပတ်ကငါသိခဲ့တဲ့သင်ခဲ့တဲ့အကြောင်းအရာဘာလဲအဲဒီလိုမျိုးပြန်ပြီးတော့ recall လုပ်ပြရမယ်ပြန်စဉ်းစားပြရမယ်เนาะအဲ့ဒါကပို့ပြီးတော့နားလည်လာစီတယ်ပို့ပြီးတော့လည်းမှတ်မိလာစီတယ်အဓိကတော့ပို့ဒီကောင်ကပို့ပြီးတော့မှတ်မိလာစီတာပေါ့နော်တော်တော်များများကလည်းအဲ့လိုမလုပ်ကြဘူးဘယ်လိုပဲလုပ်ကြလဲဆိုတော့ review ပဲလုပ်ကြတာနော် review မလုပ်နဲ့ record လုပ်နော်အဲ့ဒါပို့ပြီးတော့ထိရောက်တယ်မယုံရင်စမ်းကြည့်ပါနော်အဲနောက်တစ်ခုကကြတော့အရေးအကြီးဆုံးပဲတစ်ခုခုကို learning လုပ်တဲ့အခါအချိန်ကြာတတ်တယ်အချိန်ကြာလာနဲ့အမျှအဆင်ပြေတာတွေမဟုတ်ဘဲနဲ့အဆင်မပြေတာတွေပါကြုံရတတ်တယ်စိတ်တက်ကြစရာတွေကြုံရတတ်တယ်မှားတဲ့ဟာတွေကျုံ့တတ်တယ်အဲ့တော့အဓိကက mindset ကဘယ်လိုရှိနေရမလဲဆိုတော့ enjoy the process ဆိုတဲ့ mindset နဲ့သွားပါเนาะ enjoy the process ဆိုတာက goal တခုတည်းကိုပဲအရင်အာရုံစိုက်တာမဟုတ်ဘဲね goal စီကိုသွားနေရတဲ့လောက်ကင်စူးစမ်းနေရတဲ့ process ကိုပျော်မွေ့တဲ့သူဖြစ်အောင်လုပ်ရမှာဟိုဆိုတာကဥမာပြောရမယ်ဆိုရင်အင်္ဂလိပ်စာကိုငါကဘယ် level အထိရအောင်သွားချင်ပါတယ်ဆိုတော့ goal တစ်ခုတည်းကကိုယ်ကိုတွန်းအားပေးတာမဟုတ်ဘဲနဲ့အဲ့ဒီ level ရအောင်သွားရတဲ့အခါမှာအင်္ဂလိပ်စာလုံးဝရဖြတ်သန်းရတယ်ဆိုတော့
process အဲ့ဒီလောက်ရခြင်းကိုစူးစမ်းနေရခြင်းကိုပျော်မွေ့ရသူဖြစ်ဖို့လိုတယ်အဲ့ဒါကိုကြိုက်မှ process ကိုကြိုက်မှ goal ကိုရောက်မှာနော်တတိယအဖြစ်ပြောရရင်တော့ destination တစ်ခုတည်းကိုသွားကြိုက်လို့မရအောင် destination ကလူတိုင်းကြိုက်တာပေါ့ဒါပေမဲ့အဲ့ destination ရအောင်အားထုတ်ရတဲ့ခီးသွားတဲ့ journey ကိုကြိုက်ဖို့လိုတယ်ဒီ journey ကိုမကြိုက်ဖက်နဲ့ destination ကိုဘယ်မှမရောက်ဘူးနော်အဲ့ဒါကြောင့် enjoy the process လို့ပြောတာနော်ဆိုတော့ခြုံပြီးတော့ပြောရမယ်ဆိုရင်သိခြင်းစိတ်စူးစမ်းခြင်းစိတ်ရှိရမယ် question ထုတ်တတ်တဲ့အချင်းရှိရမယ်ပြန်ပြီးတော့စဉ်းစားကြည့်တယ်တွေးကြည့်တယ်သုံးကြည့်တယ်ဆိုတာမျိုးတွေရှိဖို့လိုမယ်မှန်မှန်လုပ်ရမယ်အထီးတွေ့မပြတ်အောင်စူးစမ်းရမယ်ထိန်းထားရမယ်ရခဲ့တဲ့သင်ခဲ့တဲ့ဟာတွေကိုပြန်ပြီးတော့စဉ်းစားကြည့်ရမယ် record လုပ်ကြည့်ရမယ်ပြီးရင် enjoy the process လုပ်ရမယ်အဲဒါဆိုရင်တော့ပို့ပြီးတော့မှထိရောက်တဲ့ learner တယောက် effective learner တယောက်ဖြစ်လာပါလိမ့်မယ်